ကိ k k go, t t ling, ုရီးယားစပွဲအတွင်းကခွဲခွာခဲ့ရတဲ့မိသားစုတွေကိုလာမယ့်၃ရက်အတွင်းပထမဆုံးအကြိမ်ပြန်လည်ပေါင်းစည်းနိုင်ဖို့မြောက်ကိုရီးယားနဲ့တောင်ကိုရီးယားကိုယ်စားလှယ်တွေကဇွန်လ၂၂ရက်နေ့ကတွေ့ဆုံဆွေးနွေးကြကြပါတယ်။အခုအားထုံးမှုအားတောင်ကိုရီးယားသမရမွန်ဂျီအင်းနဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်တို့အကြားရင်းနှီးမှုတိုးတက်လာခြင်းနဲ့အတူအတူတူလက်တွဲဆောင်ရွက်ဖို့ကတိကဝတ်တွေချကြတာကခြေလှမ်းတည့်ရက်ဖြစ်ပါတယ်။ ကမ္ဘာချစ်ချင်ဤအဖွဲ့ကြီးရဲ့ဥဆောင်မှုနဲ့အတူမြောက်ကိုရီးယားနိုင်ငံကကမ္ဘာလက်အကီးတွေတွေသာရက်လေပဲရာခွန်ကန်းတောင်ကဟိုတယ်တစ်ခုမှာဇွန်လ၂၂ရက်နေ့ဒေတာဆန်ရောဂျိန်နဲ့ဆယ်နှစ်ဆယ်နိုင်ကကိုရီးယားတန်ကိုဇလဲတွေရဲ့အဆိုပါဆွေးနွေးပွဲကိုစတင်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့အေပလအတွင်းကကိုရီးယားနှိုင်ငံခေါင်းဆောင်တို့ဟာနှစ်နိုင်ငံလုံးရဲ့အမျိုးသားရေးကိုအောက်ကောလာအတွင်းသတ်မှတ်ပြီးကွဲကွာနေတဲ့မိသားစုတွေကိုပြန်လည်ဆောင်စည်းခွင့်ပေးဖို့သဘောတူညီခဲ့ကြတာဖြစ်ပါတယ်။ ကျွန်တော်တို့ဟာအချင်းချင်းအပြန်အလှန်ယုံကြည်မှုနဲ့ညာတာထောက်ထားမှုတွေအားဒီနေ့အစည်းအဝေးမှာကောင်းမွန်တဲ့ရလဒ်တွေအတွက်အားထုတ်ဆောင်ရွက်သွားကြမှာဖြစ်တယ်လို့မြောက်ကိုရီးယားတန်ကိုဇလည်းအဖွဲ့ခေါင်းဆောင်ဖြစ်သူပက်ယုံအီကဆွေးနွေးပွဲမတိုင်ခင်မှာပြောဆိုပါရတယ်။ကျွန်တော်တို့ရဲ့အတိတ်ကိုလည်းမြင်ထားရမှာပါ။ကျွန်တော်တို့ခေါင်းဆောင်တွေဥဆောင်တဲ့လမ်းအတိုင်းကျွန်တော်တို့ရှောက်လန်းသွားရမှာဖြစ်ပါတယ်လို့မြောက်ကိုရီးယားနိုင်ငံမှာကိုရီးယားနိုင်ငံပေါင်းစုံမှမျက်တည်း AGC ဒုတိယဥက္ကရာလည်းဖြစ်သူပက်ယုံအီကထပ်လောင်းပြောဆိုပါရတယ်။ တောင်ကိုရီးယားအစိုးရကိုယ်စားလှယ်တွေကတော့အခုခီးစဉ်ကိုကွဲကွာနေတဲ့မိသားစုတွေအတွက်လူသားချင်းစာနာထောက်ထားမှုနဲ့လူအခွင့်ရေးဆိုင်ရာကိစ္စရဲလို့ခေါ်ဝေါ်ပြောဆိုပြီးအထူးသဖြင့်အခုအခါမှာအသက်80အရွယ်ဖြစ်နေတဲ့ကိုရီးယားစစ်ဘေးဒုက္ခသည်တွေအတွက်ပဲဖြစ်တယ်လို့သတင်းတောက်တွေကပြောဆိုခဲ့ပါရယ်။